ဧပြီလနေ့ရက်နေ့ကနယူးယောက်မှာပြုလုပ်တဲ့ကုလသမဂ္ဂလုံခြုံရေးကောင်စီအစည်းအဝေးမှာနျူကလ িয়ার လက်နက်တွေမပြန်ပွားရေးကြိုးပမ်းမှုတွေဘယ်လိုဆက်ဆောင်ရွက်သွားကြမယ်ဆိုတာဆွေးနွေးခဲ့ကြပါတယ်။အစည်းအဝေးဖြစ်မြောက်အောင်ပြည်ထောင်စုဂျာမနီတို့ကစီစဉ်ခဲ့တာဖြစ်ပြီးအစည်းအဝေးမှာအဖွဲ့ဝင်နိုင်ငံအများစုကမြောက်ကိုရီးယားကိုလေးလံစစ်ဆေးသူတွေဆွေးလို့ဖို့နိုင်ငံတကာအနုညူစွမ်းအင်အေဂျင်စီ IAEA ကိုတောင်းဆိုခဲ့ပါတယ်။IAEA ရဲ့အတွင်ရေးမှူးချုပ်ယူကီယာအာမန်တို့ကနျူကလ িয়ার လက်နက်တွေနဲ့နျူကလ িয়ার အဆောက်အုံတွေကမ္ဘာအနှံ့တသက်မထဲတိုးပွားလာမှုနဲ့ပတ်သက်လို့ဆိုရင်ကြောင့်ထုတ်ဖော်ပြောခဲ့ပြီး IAEA ရဲ့အဖွဲ့ဟာ2009ခုနှစ်နောက်ပိုင်းကတည်းကမြောက်ကိုရီးယားကိုတွားရောက်မစစ်ဆေးခဲ့တော့ဘဲမြောက်ကိုရီးယားဟာလက်တော်နှစ်တွေအတွင်း၎င်းရဲ့နျူကလ িয়ার အဆောက်အုံအချို့ကိုတိုးချဲ့ခဲ့တယ်လို့ဆိုပါတယ်။ဒါပြင် IAEA ကလာမယ့်တရင်အပတ်အတွင်းမြောက်ကိုရီးယားကိုစစ်ဆေးရေးအဖွဲ့ဆွေးလို့ဖို့အသင့်ပဲလို့အာမန်တို့ကပြောခဲ့ပါတယ်။လုံခြုံရေးကောင်စီအဖွဲ့ဝင်နိုင်ငံအများစုကလည်းမြောက်ကိုရီးယားနျူကလ িয়ার လက်နက်ဖြတ်သရည်မှန်းချက်အတွက်လိုအပ်တဲ့ခြေလှမ်းတလန်းအဖြစ် IAEA ရဲ့စစ်ဆေးမှုကိုအစည်းအဝေးမှာထောက်ခံခဲ့ကြပါတယ်။တွားရောက်စစ်ဆေးမှုကိုတော့အမေရိကန်အပါအဝင်နိုင်ငံအချို့နဲ့ IAEA အဖွဲ့တို့ကပါဝင်ဆောင်ရွက်မယ်လို့အာမန်တို့ကပြောပါတယ်။